ဟယ်လိုအားလုံးမင်္ဂလာပါဖိုးဖိုးမချန် channel လေးကနေကြိုဆိုပါရစေဆိုတော့ကျွန်တော်တို့မဏိညာက champion league အုပ်စုပွဲစဉ်၅အဖြစ်ကစားခဲ့ကြတဲ့နေရာမှာကျွန်တော်တို့ဒါကျွန်တော် watch လောင်းလေးလုပ်ခဲ့တယ်ဆိုညီကိုတို့ဆိုလို့ရှိရင်တိမာပါတော့ watch လောင်းကြည့်ခဲ့တဲ့ညီကိုလေးဆိုလို့ရှိရင်เนาะဆိုတော့ပြည်ဂျီပွဲကျွန်တော်တို့ကြည့်ခဲ့တယ်အဲ့ဒီပွဲစဉ်မှာ Manchester City နဲ့ပြည်ဂျီပွဲစဉ်မှာ City team ကတော့နိုင်သွားပါတယ်เนาะဆိုတော့ကျွန်တော်တို့အဲ့ဒီမှာကကျွန်တော်တို့အဲ့ဒီပွဲတွေမဟုတ်ပင်နေပါတော့၄ပွဲတော့ကစားသွားတယ်အဲပုံတော့၄ပွဲမကောက်ဘူးပြေเนาะကစားသွားတယ်ဆိုတော့မဏိကတော့ကျွန်တော်တို့ကစားသွားတဲ့၈ပွဲရှိတယ်ပေါ့เนาะ AJ နဲ့ Bicester team ရဲ့ပွဲစဉ်မှာ AJ ကအဝေးကွင်းမှာ1-2နဲ့နိုင်တယ် Inter Milan နဲ့ Shettarud နဲ့တရင်ပွဲတင်မှာ Inter Milan တင်းက2-0နဲ့နိုင်တယ်။ Sporting နဲ့ကျွန်တော်တို့ကဒို့မုံတင်ရဲ့ပွဲစဉ်မှာတော့ Sporting က3-1နဲ့နိုင်တယ်၊ဒို့မုံတင်က၁ရောက်ထုပ်ပဲခံခဲ့ရတယ်။ Emery ခြံပေါ့နော်။ပြီးတော့အဲဟနော Manchester City တင်းရဲ့ပြည်ကြည့်တင်ပွဲစဉ်မှာ City ကအိမ်ွေးမှာ2-1နဲ့နိုင်တယ်။ Atletico နဲ့ပေါ့နော်ကျွန်တော်တို့က AC Milan တင်းရဲ့ပွဲစဉ်ကလည်းအဲတော့ AC Milan တင်းကအဝေးကွင်းမှာ1-0နဲ့နိုင်တယ်။နောက်ဆိုလဘာဝူတင်နဲ့ပေါ်လိုတင်ရဲ့ပွဲစဉ်မှာလည်းလဘာဝူတင်က2-0နဲ့အိမ်ွေးမှာနိုင်တယ်။ Calabria နဲ့ Lazio တင်းရဲ့ပွဲစဉ်မှာတော့ Lazio ကအဝေးကွင်းမှာ5-0နဲ့နိုင်တယ် Real Madrid တင်ကလည်း Sheriff ကိုအဝေးဝေးမှာ3-0နဲ့နိုင်တယ်เนาะသူတို့အတိအသီးနိုင်ခဲ့ကြတယ်ဗျာ။အဲ့ဒီတက်ကကျွန်တော်ပြောချင်တာကတော့လက်ရှိမှเนาะလက်ရှိမှ Manchester City အသင်းနဲ့ကျွန်တော် PSG အသင်းရဲ့ပွဲစီမဲဒီပွဲစဉ်ကကျွန်တော်တို့ Manchester City အသင်းကိုကစားခဲ့တဲ့2-1နဲ့ City အသင်းကနိုင်သွားတယ်။သူတို့ PSG ကဗျာလောလောဆယ်မှာချင်ချင်ဒီနေ့ပွဲစဉ်မှာသူတို့အများကြီးခြေသွင်းကောင်းမွန်ခဲ့ချင်းဖြစ်ရှိဘူး။ခြုံကြည့်ရမယ်ဆိုတော့ကျွန်တော် Manchester City အသင်းကိုရှင်ကစားနိုင်ခဲ့တာဗမာသိ mungkin ရှိဘူး။ ဘယ်မှာဘိုင်းကိုပဲကြီးကြီးဒုတိယဘိုင်းမှာဆိုတော့ကျွန်တော် PSG ရဲ့ဘက်ကကောင်းလာတာတွေရှိတယ်။ဒါပေမဲ့ဘူးပြန်ပြေးလေးရပြီနောက်မှာဘလူးမန့်စီတီတင်ကိုရှင်ကစားနိုင်ဆိုတော့မရှိတော့ဘူး။ဆိုတော့ PSG ရဲ့ဘက်မှာကစားမားတွေလည်းအ송လင်းပါတယ်။နောက်ဒီတော့ပွဲထွက်လာတဲ့ကစားမားတွေရာလေအားရကြီးနေခုကောင်းနေ။ဒါပေမဲ့စီတီတင်ရဲ့အချင်းတွေကိုဘလူးမန့်စီတီမဟုတ်ပါ PSG ရဲ့ဘက်ကရှင်ဆန်ဆိုတော့မရှိခဲ့ဘူး။မန်စီးတီတင်ရဲ့ဘက်ကဒီနေ့ပွဲစဉ်မှာတော့ပွဲထွက်လာတဲ့ကစားမား၁၀တယောက်နဲ့အရန်ကွင်းက၂ယောက်၃ယောက်လောက်ကလွဲလို့ရှိရင်တလူတင်မှာအဓိကပါဆိုတဲ့ကစားမားတွေမပါဘူးတော့။ဒီနေ့ပွဲဒီမှာဂျက်ဂရ နောက်တစ်ပွ id no? ဲကတော့ဖော်ဒန်လည်းမပါခဲ့ဘူးညာတော့ကေဗင်ဒီပရိုင်းကလည်းကိုဗစ် -19 မိထားတာဆိုတော့ဒါမျိုးအရေးကြီးတဲ့ဇာမားတွေမပါခဲ့ဘူး။ဒါပေမဲ့ဟိုစီဒီသင်းရဲ့ပမာကလက်ရှိပွဲထွက်လာတဲ့လူစီရင်နေတယ်ပေါ့နော်။ဒုတိယပွဲမှာရှိနေတဲ့၂-၃လောက်နဲ့ကျွန်တော်တို့ကြည့်တဲ့အခါမှာဆိုတော့ရှင်ဒီလိုသင်းမျိုးကတော့အနိုင်ယူနိုင်တယ်ဆိုတော့เนาะကျွန်တော်တို့မန်ချက်စတာစီးတီးသင်းကဘလူမန့်ကိုသွားရှုံးလို့မရဘူး။အယန်းကိုကောင်းမွန်လို့နေပြနော်။မန်ပီအက်ဂျီလိုကလပ်သင်းမျိုးကိုဒီလိုမျိုးကြီးကစားနိုင်တယ်ပို့ဆိုတော့ကမလွယ်ဘူးပြ။ကျွန်တော်တို့တည့်တဲ့အတိုင်းပဲနော်။ပီအက်ဂျီအောင်မန်ချက်စတာစီးတီးသင်းရဲ့ဘက်ကနောက်တန်းမှားလိုက်တာနဲ့ပီအက်ဂျီရဲ့ နေ no, o, hu, u, marriage, so, ာ u, u, aya, ibi, ်တေ no, so, ara, u, de, no, i, place, ာ uba, ်အ мян ဆု ria, ံးကိုတွင်းနေတဲ့ကစားသမားတွေဘလို့အချင်ကြီးမျိုးကမဆိုကိုတွင်းနေတဲ့ကစားသမားတွေကိုပိုင်ထားတာဆိုတော့ဒီအချက်လက်ကိုတို့ပထမအကြော့မှာခံခဲ့ရပြီစီဒီကညာလို့ဆိုတော့ဒုတိယအကြော့မှာတော့တို့တွေအမှန်ကိုပြင်ဆင်လာတာနော်ဒီဒါကြောင့်လေတို့တွေနေမန်ချက်စတာစီးတီးရဲ့နောက်တန်းကအများကြီးအမှားမတွေ့ကြရဘူးအများကြီးလူဝက်ချက်တွေမတွေ့ကြရဘူးဆိုတော့ပထမအကြော့ကအမှားကိုတို့ကောင်းကောင်းကြီးပြင်နိုင်ခဲ့သလိုပထမအကြော့ကအားနည်းချက်တွေကိုလည်းဒီနေ့ပွဲဒီမှာပြင်ပြီးတော့ပီအေဂျီတင်ရဲ့ဘောနော် ဘရူမာပရက်စင်အရင်မရှိတဲ့အနေအထားကိုနော်မန်ချက်စတာတီတီရဲ့ဘက်ကကောင်းကောင်းကြီးဒုက္ခပေးခဲ့တာဒီနေရာမှာပီအဂျီရဲ့ဘက်ကအော်ဆောရီမန်ချက်စတာဘာလို့ပီအဂျီကိုပဲပြောပြမိနေလဲသူနော်ဆိုတော့ဒီနေရာမှာစီဒီတင်းရဲ့ဘက်ကသူတို့ပရက်စင်ကစားတဲ့ဟန်ပန်နေထားမှာပေါ့နော်ကျွန်တော်တို့ဒါပုံမှန်ပရီးမီးယားလိပွဲစဉ်တွေပုံမှန်ပွဲစဉ်တွေမှာအရှင်မြန်ကစားနေတဲ့လူမျိုးသူတို့ကလုံးဝ aggressive မဖြစ်ဘူးနော် aggressive မဖြစ်ဘူးသူတို့အနေနဲ့လက်ရှိပုံစံပွဲထွက်လာတဲ့အတိုင်းပဲပီအဂျီတင်းရဲ့ better playing ကိုသူတို့ကနော် hard work တွေကိုပေးရင်းပေးရင်းနဲ့သူတို့ကဖိဖိချင်းဖိအားပေးတာ အရင်ကဆိုတော့ညီကလို့တိတယ်တယ်လောကဒုံလန်ဒုံလန်လိုက်လူလာဗျာเนาะဒါမြဲအဲ့လိုမဟုတ်ဘူးသူတို့တိတယ်အကဲဘေးအဲ့လိုမျိုးပရက်ဆင်းကိုလာเนาะလောက aggressive ဖြစ်ဖြစ်ကစားခဲ့လို့နောက်တန်းကမတော်တဆပောက်သွားရင်နေမာဘာဘီမက်ဆီဆိုတဲ့တိုက်စစ်ကဗျာအချိန်မီကိုသွင်းနိုင်နေဆိုတော့ဂွာဒီဂူလာကောင်းကောင်းနားလေထားတယ်ဆိုတော့ဓာကူသူ့အနေနဲ့ကောင်းကောင်းကြီးအသုံးချခဲ့တယ်ဆိုတော့ကို့စီမှာဘလုံးရှိလို့ရှင်လည်းပဲဘလုံးကိုသူတို့ရဲ့ထုံးစံတိုင်းမှာ position gain နဲ့ကစားတယ်ဘလူးမတ်မပြည့်အောင်ကစားတယ် မဟုတ်ဘူးကိုကြီးကမှမရှိလို့ဘလုံးလူရတော့မယ်လို့ရှိရှင်လည်းပဲနောက်တန်းကလွတ်ထွက်သွားမယ့်အရာကိုပထမဦးဆုံးအစအထိုင်ချရတာလေပြီးလို့ရှိရင်ရူဒီဒီကခံပြီးပြီးတော့เจန်နေကစားမှအကုန်လုံးကလိုက်ပြီးတော့ pressing လိုက်ကစားရတာဒါမျိုးဆိုရက်ကကျွန်တော်သိတယ်မလားနောက်တန်းကသူတို့ PSG ဘက်ကမျိုလင့်ထားတယ်တော်တီပေါက်မလာခဲ့ဘူးသို့တော့နော်ဒီလူမျိုးတွေနေမင်းကျွန်တော်တို့နေနဲ့လက်ရှိမှာနော် Manchester City တဲ့ဘက်ကအဖက်ဘက်ကအသားရရင်လည်းကျွန်တော်အနိုင်ယူသွားတာပဲလူဆင်းရရင်ဒီနေ့ပွဲတင်မှာ PSG ဘက်ကအများကြီးပူတာလေဗျအဓိကကစားမှနေအကုန်ပါလေရာမို့စတောင်းမှကျွန်တော်အရန်ကောင်ပါလာခဲ့လိုက်သေးတယ် CD တင်းကလူစင်းကမစုံဘူးเนาะခုနကပြောသလိုမျိုးအဓိကကစားမကြီးဗျာကျန်တော့3-4ဦးတော့ပါမလာခဲ့တဲ့ညီသားကနေပြီတော့ဒီနေ့ပွဲစဉ်เนาะသူကအိန်ဝင်းမှာเนาะ PG လိုကလပ်သင်းမျိုးကိုကိုပက်เนาะဟိုနှစ်ကိုတစ်ကိုနေသူတို့နိုင်သွားတာတော်တော်ကိုကျွန်တော်လေးစားဖို့ကောင်းတဲ့ဂွာဒီလာရဲ့ညီစစ်နဲ့เนาะဘလူးမှကျွန်တော်တို့ဒီမေကွန်းထုတ်เสียမှရှိတော့အောင်ကိုတော်တော်ကောင်းခဲ့တာပါเนาะဆိုတော့ CD ကဒီနေ့ပွဲတင်ပါဗျာเนาะသူတို့အာနောက်တန်းဒီဘက်မှာသလို့ချင်းလည်းအကောင်းဆုံးကစားမိုင်းနဲ့ပွဲထွက်လာတာပဲเนาะဒါဇင်ချန်ကူရုဘာလို့ပါလာတဲ့ဆိုတော့ အယံမာဂရီလိ့ချ်ကိုဖူဒန်ကိုကျနော်တို့နော်ကေဗင်ဒီပရိုင်းကိုမပါခဲ့ဘူးပေါ့နော်။ဒါပေမဲ့ပြားသူတို့ကတော့နော်အယံမာကဂ abriel Jesus တို့ကစားမားတွေပါဝင်လာခဲ့တယ်နော်။လူစားလဲတာတော့မှ Jesus တယောက်ပဲလဲတာရှင်ချန်ကိုနေနော်။ချန်နယ်ကစားမားတွေနည်းမဆိုးသွားတာ။သူတို့နော်လူမဆုံတဲ့ဂျာတွေက Manchester City တင်းက PSG လိုကလပ်အသင်းမျိုးကိုလုံးဝနော်လူပြေစုံအကောင်းဆုံးပုံစံနဲ့ပွဲထွက်လာတဲ့ PSG လိုကလပ်အသင်းမျိုးကိုနော်အမှန်ကန်ကစားသွားနေတာ။တအားတို့ကိုကျွန်တော်တို့အနေနဲ့တော်တော်ကိုချီးကျူးရမှာခိုက်တယ်မနော်။ဆိုတော့ PSG ရဲ့ဘက်မှာတိုက်စစ်ကလည်းဗျာမက်ဆီနေမာဘာဘီတွန်းနဲ့ပွဲထွက်လာတာပဲနော်။ွင်းလယ်မှာလည်းပာရီဒက်ဟာရီတာနဲ့ကျွန်တော်တို့ကဂိုင်းနိုပွဲထွက်လာတယ်။မာကိုပါရတီတို့ဘာလိုတော့ကလည်းအရန်ကုန်မှာပေါ့နော်။ဆိုတော့နောက်တန်းဘူဆိုလို့ကျရင်လည်းတိရမန်နူနူမန်ဒက်စတိုးနော်၊ကင်ပန်ဘီတို့မာကွင်ညိုတို့ဒါဟာဂီမီတို့နဲ့ကစားလာတာ။ဦးသမားကတော့ဒနရူမားရဲ့နေရာမှာပေါ့နော်။ကီလာနာဘက်ကစားတယ်။ဆိုတော့အများကြီးပြောင်းနေသွားတာကြီးရှိတယ်။ဒါပေမဲ့လူစင်းင်းကတောင်းတင်နေသေးပဲ။နော်။သူတို့လူစင်းင်းကလည်းတောင်းတင်နေတယ်ပိုချက်ဒီနိုဆိုတာကလည်းဗျာအတိုင်းတာတစ်ခုတီးတည်တယ်မလား။သူကဘယ် now တော်တော်ကြီးအဆင်ပြေနေတာပဲဒါပေမဲ့ guardiola ရဲ့ကစားဟန်ကြီး guardiola ရဲ့တိုက်စင်ကစားပုံကြီးကဘလူးမန်ရှင်ကစားလို့မရခဲ့ဘူးเนาะမရလို့ခဲ့ပြင်းနဲ့ manchester city တင်းရဲ့ဘက်ကပထမအကြော့ကရှုံးခြင်းကိုသူတို့ဆက်လိုက်နိုင်တယ်နှစ်ဂိုးတကူနဲ့လည်းအနံ့ရသွားတယ်ဆိုတော့ဒီနေ့ပွဲစဉ်မှာအနံ့ရသွားကြရောဘယ်လိုပြောမလဲဆိုတော့ manchester city တင်းကသူတို့ရဲ့အုပ်စု A မှာ၁၂မှတ်နဲ့ထိပ်ဆုံးကနေအုပ်စု B ပြင်းနဲ့နောက်တစ်ဆင့်ကိုတက်သွားခဲ့တယ်နောက်ไลစစ်ကသူတို့၅ဂိုးပြတ်နဲ့ပေါ့နော်ဒီဘောဒီ club group ကိုနိုင်တာကြောင့်သူတို့နှစ်ယောက်ကတစ်ဖက်ကတစ်ဖက်အာတသိန်းကိုလေးမှတ်ဖြစ်သွားပြီး နော်ဒုတိယနေရာက PSG ကရှစ်မှတ်ဆိုတော့ကျတော့နောက်ဆုံးပွဲတစ်ပွဲကျန်တဲ့ဘလူးမန်းအမှတ်ကမမှီတော့ဘူးဆိုတော့နော်ကျွန်တော်တို့ဒါ PSG နဲ့ Manchester City တင်းကနောက်ဆုံးရင်တက်သွားပြီဒါပေမဲ့နော်ကျတော့ PSG တင်းရဲ့ဘက်ကလည်းသူတို့လိုချင်တဲ့အောက်စုအဆင့်တက်နေရကိုတော့မရလိုက်ဘူးနော်မရလိုက်ဘူးလေလောလောဆယ်မှာကရှစ်မှတ်ဗျာ Manchester City တက17မှတ်ဆိုတော့ကကျတော့နောက်တဲ့တစ်ပွဲကစားလို့9မှတ် Manchester City တင်းရဲ့ဘက်ကရှုံးတော့မှသူတို့17မှတ်ပဲရမှာဆိုတော့ဘလူးပုံစံမျိုးပဲဖြစ်ဖြစ် PSG တင်းကတော့အောက်စုဒုတိယနေရာနဲ့နောက်ဆုံးကိုတက်သွားခဲ့တယ် Manchester City တင်းကတော့ထိုက်တိုက်တန်တန်နဲ့ပဲ အစူပထမနေရာနဲ့ဒီနေ့ပွဲစဉ်ကိုလည်းအကောင်းဆုံးခြေသွင်းပြခစားခဲ့ပြီးတော့ဤစစ်နေပိုင်းအကုန်အသာစီးရယူပြီးတော့ကျွန်တော်နောက်ထပ်စင်ကိုတက်သွားတယ်ဂွာဒီယိုလာနဲ့မန်ချက်စတာစီးတီးတင်းရဲ့ပြိုင်ပွဲတွေတော်တော်တော်ကိုကျွန်တော်ခြေနေစရာပွဲတွေပွဲပဲเนาะပီအေဂျင်လိုကလပ်တင်းမျိုးကိုဒီလိုမျိုးကြီးခစားနိုင်ဖို့ဆိုတာကဘလူးမန့်မလွဲဘူးဆိုတာကျွန်တော်သိပြီးသားပဲเนาะနေမာဘာဘီတူဒီမင်းဒီခစားမတော့မက်ဆီတို့ရဲ့တိုက်စစ်ကဘလူးမန့်ကိုထိန်းဖို့မလွယ်တာเนาะဆိုတော့ထုံးထိန်းဖို့မလွယ်တဲ့ပုံเนาะဒီတော့အချီနီဟန်ဒီမှာသူတို့ရအောင်ထိန်းထားရတဲ့နောက်တန်းကိုဘေးအလုံအထိုင်ချပြီးတော့ နော်ပထမဂျောကအမှားတွေသူတို့ထပ်မှမလာတော့ဘူးဆိုတော့ဒါဟာအကြီးချင်းရှိတဲ့နီးပြတဲ့လောက်ရဖေဗျာနော်ပထမဂျောကမှားခဲ့တာတွေကိုဒုတိယဂျောကထပ်မှလုမရဘူးနော်ဆိုတော့လူမစုံတဲ့ဂျာတွေကနေပြီးတော့လူစုံมาတယ်ဆိုတော့ PSG ကို Manchester City တဲ့ဘက်ကအင်ဝိမ့်မှာထိုင်တဲ့ဂျန်နယ်နဲ့နော်နှကူတကူနဲ့အ난ရသွားတာတော်တော်ကိုကြီးနေเสียပါ City တဲ့အတွက်နော်ဆိုတော့ပြည်ရင်းมาတယ်ရာလက်တီကောင်းနေပြီပါมาတယ်ရာလက်တီကောင်းနေတယ်နော်နီးပြဖြစ်တဲ့ကျွန်တော်တို့ဒါဘောနော်ဒါပက်ကွာတွေလာတွေ့တော့လုံးဝကိုချွင်းချက်မရှိနိုင်ဝဲတစ်ဝဲပါနော်ဆိုတော့ सीजी दिन ကတော့ဒီနေ့ပွဲတင်မှာနော်ကဂိုးနှကိုရကြတယ်ပြည့်ကြည့်တဲ့ဘက်ကတကယ်တော့ဂိုးဆရတာဒုတိယပိုင်းပြန်ဆရလို့မိနစ်90မှာပြည့်ကြည့်တဲ့ဘက်ကအမ်ပါဘီရဲ့ဂိုးနဲ့ဆရရတယ်ဒီဂိုးကအမှန်တိုင်းပြောမနေစလို့ကျွန်တော်တော်တော်ကိုကောင်းကြတဲ့တီးမွာကိုးပဲဗျာနော်ဆိုတော့ကျွန်တော်တို့ဒီဟိုဘက်ချမ်းကနေပြီးတော့ပေါ့နော်သူတို့ရဲ့ဘဲချမ်းကနေပြီးတော့ဆရပြီးတော့ဘက်တပ်ပလိင်လှုပ်လာကြတဲ့ကနော်ယေဗန်မက်ဆီထိုးပေးတဲ့တော့ဒီဘက်ကရှန်ထွက်လာတဲ့ဘောလုံးကိုနော်ဘာဘီကိတ်ပိတ် twin ယူတဲ့အထိအဲ့ဒီဂိုးကိုဘက်တပ်ပလိလှုပ်လာတယ်နော်တိဆောက်လာတဲ့ကစားဟန်ကတော်တော်ကိုကောင်းတာတော်တော်ကိုကောင်းတာနော်ဆိုတော့ အဟ90မိနစ <laughs> ်မှာကျွန်တော်တို့မိနစ်90မှာဆိုလို့ကျီလီယန်အမ်ဘာဘီကဂိုးသွင်းခဲ့တယ်။ဒါပေမဲ့မန်ချက်စတာစီးတီးတင်းရဲ့ဂိုးသွင်းဂိုးတော့เนาะ။အာနောက်ထပ်7မိနစ်ကျော်တဲ့အကမှာမနော်60နဲ့3မိနစ်မှာရိုင်းစတာတင်းကချီပါဂိုးသွင်းနေ။ပြီလို့ကျင်ဂါဘရီယယ်ဂျေစုက96မိနစ်မှာတကူသွင်းနေ။ဂျေစုသွင်းသွင်းသွားတဲ့လုံးဆိုလို့ရင်လည်းတော်တော်ကူကောင်းနေပြာเนาะ။အာဘာနာလူစီဘားရဲ့မာရက်စ်ဖြစ်တင်ပြီးမှုဘာနာလူစီဘားရဲ့ one touch ကောင်းကောင်းနဲ့အသာလေးချက်ပြီးမှုเนาะ။အဲ့ဒီနေရာမှာကွတ်တီကြာလာတာကိုဂါဘရီယယ်ဂျေစုကအမှန်ကန်ပိတ်သွားတာ။ တတကိုငိုချကြည့်ဖို့ကောင်းတယ်ဒီများသိနေပြန်ကြည့်ကြပါအောင်ဘလူးကစားနေတယ်ဟုတ်တယ်မလားနော်ကောင်းကျက်ကောင်းကျက်ဆိုတာနော်မြေမြလူစင်းကြီးဘလောက်ကောင်းပါနေဆိုတဲ့အတင်းမျိုးပြပြနော်ဒါဂွာဒီယိုလာတို့ကနိုင်အောင်ကစားတာပဲဒီချီနေတဲ့ကျွန်တော်တို့ကြည့်မယ်ဆိုရင်တော့ဂွာဒီယိုလာရဲ့အတင်းကိုသွားရှုပ်လို့မရဘူးတတကိုအကြီးချင်းပြသွားတဲ့အတင်းတော့ဆိုတော့ PG လိုမျိုးလူစုံတက်စုံနဲ့နော်လူရင်ကအရင်ကောင်းတဲ့လူစင်းကိုပိုင်ဆိုင်ထားတဲ့နော်နီးပြအောင်ပေါ့နော်ပိုင်ဆိုင်ထားတဲ့အတင်းသေးသေးကိုကိုယ့်ရဲ့ပုံမဲ့လူဆောင်မှမစုံမနေ PG ရဲ့ဘက်ကနိုင်သွားတယ်ဆိုတာကတတကိုကျွန်တော်ကအတိအကျပြရမယ်နေထားပါနော်ဆိုတော့ အရိကတော့လည်းတော့မထလူချင်းဒါကြောင့်ပေါ့နော်ကျွန်တော်ကဒီနေပွဲစဉ်မှာဟိုဘောလုံးလေးပေါ့ကစားမကောင်းနေအများကြီးပါဝင်မှာပြ PSG ရဲ့ဘက်ကဘလူးမန်းအရေးချင်းမရှိအရေးချင်းမပြည့်မီပဲနဲ့ပေါ့နော်ဒါဟိုဘလူးမန်ချက်စတာစီးတီးကိုဘလူးမန်းမရှင်နိုင်ခဲ့ဘူးလို့ပဲကျွန်တော်ပြောရမှာပါနော်ဆိုတော့ညီကုတို့ဘလူးတင်ရလဲဒီနေပွဲစဉ်မှာဟောမန်ချက်စတာစီးတီးရဲ့ဘက်ကတကယ်ပဲအရန်ကောင်းလို့နိုင်သွားခဲ့တာလားဒါမှမဟုတ်ပေါ့နော်ဒီဘော PSG တင်းရဲ့ဘက်ကပဲလူဝက်ချက်တွေများပြီးတော့ဒီနေပွဲစဉ်မှာညံ့ခဲ့တာလားညီကုတို့ဘလူးမြင်လဲနော်မန်ချက်စတာစီးတီးရဲ့ခြေစွမ်းနဲ့ရလဒ်ဒီဘောမှာဘလူးမြင်လဲကွန်မန့်လေးတွေမှာဝင်ရမက်ချက်ပြီးသွားခဲ့ပြီတော့ကျွန်တော်တောင်းဆို ကျွန်တော်နောက်ထပ်ဗီဒီယိုလေးဒီမှာဆက်လက်တွေ့ကြပါမယ်ကြည့်ရှုအားပေးခဲ့တဲ့ညီကိုများအားလုံးကိုကျေးဇူးပါဗျာ